제주로 심 에가 마하파니타 모골 시아로 피아지 아마라푸라 묘 민글라 예타 드마 용지 보 뻬 18예 실라 61 쿠니 나이 호자 소마로 무아 토 루탄 요신 쏜 비마 테야 아토자 예 테야 로ပြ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 ပ
لو نرى بقوة ريجيما فانزل ملابا بوما
လာသေးရဲ့မလာတော့ဘုန်းကြီးတို့ဓမ္မတွေနိုင်ဩဒါကအလုတ်ချင်းဆက်သွားပြန်လေရတာကိုအလုတ်ချင်းဆက်သွားပြန်တော့ရတယ်လို့သေချာမှတ်ထားတော့ဘာမှအားငယ်ကြမရှိဘူးဆိုတော့မှဓမ္မတွေသံဃိမကြီးတို့ဟောဘုရားရှင်တန်ရုပ်ရှင်ကြောင့်လာခဲ့တာပဲတန်ရုပ်ရှင်ကငိုကြီးပြီးလာခဲ့တာပဲတို့တော့ဘုရားရှင်ကိုရမေကြီးကတန်ရုပ်ရှင်ဆွနဲ့ဥပဒနာညာခေါ်လိုက်တော့ရတယ်လူအချင်းနဲ့ဘကောင်းတွေငရောင်းတွေနဲ့ပဲတကသိရတော့အဲ့တော့ဒီဘက်အာယံမဆိုင်ဖဲနဲ့ဝိပဿနာဘက်အာယံဆိုင်တယ်လို့ရှိရင်မင်းကဘုံညာဘက်ကိုဘုန်းကြီးတို့ကဓမ္မတွေကကူးနိုင်တဲ့အဖြစ်ကိုသေသေးချာချာယုံကြည်မှတ်ပါကောင်းပြီဒါဖြင့်လူအယုကံရောကံမစွန့်ဘဲနဲ့နိဗ္ဗာန်ရနိုင်ပါမလားလို့ဝတ်စာကမေးလို့ဘုရားကမရနိုင်ဘူးဆိုတဲ့အဖြေဒီသံယောဇဉ်ရမ်းနိုင်တယ်မရဘူးသဘောကျသူ့ငယ်ရဲ့သူ့ငယ်မှတန်တဲ့စိတ်ကသံယောဇဉ်နဲ့ဆက်သွားလာပြီးမှပြန်ရှုလိုက်ဆိုလို့ရှိရင်မရဘူးဒါကြောင့်ဘုရားမြတ်ကအင်္ဂုတ္တပါဠိတော်တခါရအဘောကထာသူဘုရားဟောတာကိုပြောရတယ်ဒကာဓမ္မကကိလေသာရမ်းချလို့ရှင်းဥပဒနာရှိနေတဲ့ကိလေသာရမ်းချလို့ရှင်းမနေရာဆုံးဉာဏ်ရရတယ်ဉာဏ်ရတဲ့မနဲ့ရတယ်လို့ဘုရားကပြောတာ။ဆိုတော့အာရုံကဓမ္မတွေအခုပြောတာကပဏ္ဏသရှင်းပြီးတော့ဝိသမေရကပဏ္ဏသပါဠိတော်။ဘုရားကအခုကဉာဏ်မကျလို့ရှင်ရနိုင်တယ်လို့ဆိုတာကအင်္ဂုတ္တပါဠိတော်ကိုတော်တော်ကလည်းဟောတာ။အဲ့ဒါကြောင့်အာရုံကဓမ္မတွေကဩတန်ရစဉ်ဓာတ်ချတာဆိုတာဒုက္ခသနာလေးရှိလိုက်ခြင်းမှတန်တဲ့သာသီတမိစိတ်ကလေးဆိုရင်ကြောင့်ရတဲ့စိတ်ကလေးတွေကဝင်လာလိုက်ပြန်တော့ပြင်ကြားလို့မပေါ်ရမရနိုင်ဘူးလို့ကြားသွားလိုက်တယ်ဟာကြောက်ကြောက်ပဲနည်းရတော့ပြင်ဒီချိန်နဲ့ဒီချိန်ကျွန်းပေါ်ကောင်မအဝင်မခံတော့ဘူးဆိုတော့စိတ်ကြံချက်ကလေးနဲ့ဘုန်းကြီးတရားဓမ္မတွေလောက်ပါဆိုတာကိုလည်းတိုက်တွန်းရပြန်တယ်နားလဲဒီချိန်နဲ့ဒီချိန်ချင်းလေသာသီသမီးတွေဆွေစဉ်မျိုးစိရောင်းစိဝယ်စိဆိုတာလေမဝင်တော့ပါဘူးကွာဒီချိန်နဲ့ဒီချိန်မဲ့ချိန်နဲ့မဟုတ်ဘူးဆိုပြီးတကလားဒကာဓမ္မတွေကအင်းဖြစ်ဖြစ်နဲ့မင်းနဲ့ကြားရအောင်ပါဒကာကျွဲကျိုးစားနေမယ်ဆိုရပါတယ်ဒီချိန်စော့နေတာပဲဆိုတာသိကြပါဦးတန်ရုပ်စင်တယ်လေအေးဒါတွေမသိတော့မင်းတို့ကျုပ်ကျော်ကပြောကြတယ်မင်းတို့ကဘောငါပါရင်တောင်ကုန်းကြီးနဲ့နေကြဆင်းရတဲ့အဲမှာဘယ်မှမင်းညာဘုညာရနိုင်ပါမလဲလို့ပြောတဲ့ဥစ္စာကလည်းအခုပြောတဲ့အခိုက်အံကိုသူသိတယ်မရှင်းလို့ပြောတာလေမှလားမှန်ပါဘူးအခုတော့ရှင်းတော့ပြည့်ပါဘူးကိုလုံးနေတဲ့အခိုက်အံဝန်းသူဝန်းမလျှောက်ရင်ပြီးတာမှန်ပါဘူးကိုလုံးနေတဲ့အခိုက်အံမှန်ပါဘူးသံဃာရှင်ဝင်မချုပ်တော့ဘူးဆိုလို့ရှိရင်ဘယ်ချိန်မဆိုးရပါလေဆိုတော့သုခချက်ချပါဘုရားဒါပြန်ဒကာဓမ္မတို့အားငယ်ကြရှိဘုရားဘုရားကိုကလုတ်တဲ့အခါမှာဒကာဝန်တို့ပြီးတိုက်ဆရာကဒီချိန်နဲ့ဒီချိန်မှာဖြင့်ဘယ်နည်းနဲ့မှတခြားသိအဝင်မခံဘူးကွာဒီပြန်နဲ့မင်းနဲ့ကြိုက်အောင်ပဲလုံးနေမယ်လို့ဆိုလို့ချင်းရှင်ဒကာဓမ္မတို့ဥပဒနာမက်ကအဆုံးလောကုတ္တရာမက်အစနဲ့သွားတွေးပါဒါကြောင့်ခေါင်းကြီးသူ့တွေးတဲ့အခါကျတော့ဒကာဓမ္မတွေကသတိစားနားထောင်ပါမိမိအထုတ်ဆဲဖြစ်သောဥပဒနာဉာဏ်ပြီးပါဦးလားဉာဏ်ကြောမက်ဉာဏ်တို့ကျေးဇူးပြု၍ဆိုဆိုဒါကံပြုလိုက်တာမချားဘူးလို့ပြောတယ်မင်းညာတော့စက်ပြေသောဥပဒနာဉာဏ်ဒီသရဥပဒနာဉာဏ်ဖြစ်ပြနေနေနဲ့ဉာဏ်ဉာဏ်တော့မဉာဏ်တော့ကျေစီပြီဆိုတော့ပြေကကြာမစားလို့ရှင်ဥပဒနာဉာဏ်ကမဉာဏ်ကူးသွားမကူးပဲဥပဒနာဉာဏ်ကဖြစ်ပြနေတွေ့ရမဉာဏ်ကနိဗ္ဗာန်နဲ့တွေ့ရဥပဒနာဉာဏ်ကလည်းဆက်ပြီးအထုသွားလို့ရှင်ဖြင့်သောဗုဒ္ဓယာမဉ္ဇဉ်ရသွားမယ်ဆိုလို့ရှိရင်ကိလေသာရှားကိုရရှိရဲ့မရှိပါဘူး။ဒီလိုရှားကိုရမရှိလို့ရှိရင်တကယ်ကျေဘယ်ချင်းဆိုရမလဲ
ဆုံးမိတာမရဘူးတန်ရစဉ်တွေပဲနေတယ်တန်ရစဉ်တွေဆုံးမိတာကြပြီးဒီကကနေတဲ့အတွက်ဘုန်းကြီးတို့ဒီကရမကြီးမာအမြင်ကြမလို့ပါဘုရားတရားကြီးရတော်ကမှာကြောင်းဝင်ပြီးဒီကကသွားလိုက်တဲ့ပုဂ္ဂိုလ်တွေများရှိတယ်ဘုရားမှာလည်းခန္ဓာနဲ့ဉာဏ်နဲ့တဲ့နေတော့ဘုရားတရားပွဲအလယ်မှာတော့တပန်းကြီးတာအဆုံးရန်တာဖြစ်ကြတာဒီ ဒီကံတွေဒါရီအရှိတာသူကတော့ဒီကနေ့တွေ့ရင်းမျိုးတွေကအိမ်မှာထားခဲ့တာအဲ့ဒီကံရစဉ်တွေဒီအချိန်မှာတော့ဥပဒနာညာမဲ့ညာကစုံပြီးတာဖြစ်ဒါကြောင့်ဘုန်းကြီးတို့ဓမ္မတွေကိုယ်ချိန်လေးကိုထားပြီးဒီကလာအဋ္ဌံကျက်ကလေးနဲ့လောက်ကြမယ်ဆိုလို့ချင်းဒီကတွေ့လိုရာကြီးပြီးတဲ့ရောက်မယ်ဆိုတာမှတ်ရမယ်အားငယ်ရရှိရဲ့ ညာညာတရားဓမ္မတို့ဒုက္ခဝေဒိညာဒုက္ခဝေဒိညာလို့ဆိုတာကြားမှာပေါ့ဒီခန္ဓာကြီးကဘာသက်သူဘယ်ထားတော့ဘာသက်စာပြောဘုရားဘယ်နေရာထားတော့သူဘာသက်စာဘုရားဒုက္ခထားပြန်ဘုရားမြတ်ကြီးထားပြန်ဘုရားဓမ္မကြီးထားပြန်ဘုရားသေရေမန္တအဖြစ်နဲ့ထားပြန် ဟောတာကြည့်ရဒုက္ခဝိပါကဝတ်ဆိုတာတရားသေးတရားကျွဲလို့သိပြီးသားထားပါဘယ်ထားလို့မှသစ္စာဆိုတာမဖောက်မပြန်မှန်ပါတယ်အာလူပြည့်လို့ချမ်းသာလေးမယ်လို့တရားကျွဲသင်တာသစ္စာမသိဘူးလူကံလာလေးကပါသက်အာလူသာရှင်းရတာပြတ်နတ်ပြည့်ကြတော့ချမ်းသာမှာပေါ်လို့ဆိုတာလည်းဘာမှမသိဘူးပြောတယ်အဲ့တော့ သစ္စာညာမတည်သေးတဲ့ကာလပတ်လုံးအပြင်တဏှာနဲ့တဏှာပြောင်းအောင်ကောင်းမှုရှင်ရပါဘုရားရှင်ရည်ရှိမရှိပါဘူးတရားဓမ္မတို့မရှိပါဘူးတဏှာသွားပြန်တယ်စာပြီးဒီဆွမ်းရမယ့်ဉာဏ်ကြီးကိစ္စလွတ်ပါဘုရားအဲဒီလိုနဲ့ပြန်စားတော့မှာပြည့်တဲ့ဉာဏ်ကြီးကိစ္စဆွမ်းရတဲ့ကိစ္စအတုပါဖြစ်တဲ့ကိစ္စကဆွမ်းပါဘုရားအဲဘယ်နေနေသူ့ဒီကံတရားကြီးကဖြင့် ဒုက္ခသစ္စာအတုပါဆိုတဲ့အဓိပ္ပာယ်ကဖြင့်ဒီနေ့ဒီလိုသူရှေ့ရပါပဲရှင်းရဒါရင်ဘုန်းကြီးတို့ဓမ္မတွေဒီကန္တာကြီးကဒုက္ခသစ္စာဒီဒုက္ခသစ္စာကြီးကိုအများတို့မစွန့ကျင်တဲ့ကာလပတ်လုံးလူပြေရပါလိမ့်ဒုက္ခသစ္စာမစွန့ဘူးနတ်ပြေရပါလိမ့်ဓမ္မပြေရပါလိမ့်ဟော ဒုက္ခသစ္စာမစွန့ခြင်းတဲ့ပုဂ္ဂိုလ်ကဒါလူတန်ရောက်တဲ့မစွန့တဲ့အတွက်ဒါအောင်နိဗ္ဗာန်မရဘူးမှန်ပါဗျာခင်ဗျားတို့ကတော့တောင်းနေတာပဲလူကြီးတွေနတ်ကြီးတွေအတင်းချင်းခံစားပြီးအဆုံးစွန်တော့ဘဝနိုင်နိဗ္ဗာန်ရပါလိမ့်ဒါကကျွဲတော့ငကွားနှုတ်တဲ့လူပြင်နာပြည့်စင်ခံစားပြီးဆိုတော့ဓမ္မကိစ္စဟုတ်တာဘုံဆောင်ဘဝနိုင်နိဗ္ဗာန်ရောပါလို့ ဒီကနေ့ကံကြပ်ပြီးနေတဲ့ပုဂ္ဂိုလ်ဟာဘယ်တော့ဆုံးပါလဲခံစားရတော့ဘုရားဒါကတော့မရောက်ပါဘူးမရောက်နိုင်ဘူးဆိုတာသိကြပါဘူးအေးဒါကြောင့်ခဏကပု္ပ္ပာမေကလူဟာလူကံရောက်တဲ့မစွန့ပဲနဲ့နိဗ္ဗာန်ရောက်ပါမလားလို့ဝိစ္စကမေးတော့ဘုရားကမရောက်နိုင်ဘူးဆိုတာအဲ့ဒီရှင်တော်မွန်မျိုးကိုဆိုတာသဘောပါကြပါဗျာဒါဖြင့်ဒီစီတော်ဟာ ဟောင်းမှာလာဆောင်းမှာလာဆိုတာဆောင်ရမယ်ဆိုတာသိကြတယ်အဲဒါဖြင့်ဒုတိယအချက်မေခွန်လေးလေရောက်ရတဲ့ပုဂ္ဂိုလ်ကမြဲရောမကြောက်ရတဲ့ပုဂ္ဂိုလ်ကလည်းအသက်မှတ်ပြေကြလာအော်ဒီလိုလေးရှိပါသေးလားဆိုတာလည်းမှတ်ရလူဟာလူတန်ရောစဉ်မစွန့ပဲနဲ့နတ်ပြေ ရောက်နိုင်ပါမလားသုပတိနတ်ပြေရောက်နိုင်ပါမလားလို့ဝိစ္စကဘုရားမေးပြန်သဘောကျအဲ့ဒီကြတော့ရောက်နိုင်တယ်ခေတ်ဘုရားပြေတယ်ဘုရားကတော့လူဟာလူတန်ရုံးစဉ်ကိုမစွန့ပဲနဲ့တဲ့နတ်ရသူကတောင်းမသွင်းမှုတောင်းမှုနတ်ရသူကရောက်နိုင်ပါမလားလို့မေးတဲ့အခါကျတော့ဘုရားကလည်းနတ်ရသူကြီး ဇနပါလေရပါဘုရားရှင်းမလားနိဗ္ဗာန်နေရာကျတော့ဇနပါမရဘူးကွာဆိုတော့မဆုကြဘူးလားမဆုပါဘူးနိဗ္ဗာန်ကျတော့ဇနပါမရဘူးလို့ဆုံးဖြတ်ချက်ရှိပါဘုရား
ရဲ့ကျင်းနာပါဘုရားကျင်းနာပါဘုရားနာပြီဆိုရင်ကြတော့ဘုရားနာပါဘုရားနာပါ냐တော့လည်းမင်းသူ့ရဲ့ကုသိုလ်ကသူတောင်းလေးခါလာတဏှာနဲ့တောင်းနိုင်ရပါတယ်ဘောပါရပါဘုရားကဲတကရှေ့ကိုတဲ့ဒါကတော့မှတ်လိုက်ပါဦးမိစ္ဆာဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်များ မသက်ကရာဒိဋ္ဌိရှိရှိဩစေရာဒိဋ္ဌိရှိရှိပေါ့ဗျာမိစ္ဆာရည်ရှိတဲ့ပုဂ္ဂိုလ်များနိဗ္ဗာန်ရနိုင်ပါမလားလို့မြဲငါဒီကားရောဆက်ရခြင်းတော့လေဘုရားပြည့်တဲ့နေရာကြပြီအဆုံးရှိတယ်မိစ္ဆာဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်များဖြင့်ဘယ်နည်းနဲ့မှနိဗ္ဗာန်မရဘူးဒါကြောင့်ဒကာရမတို့ ဖြစ်တဲ့ရှိမှခိုင်ငယ်မြဲတယ်ဆိုတော့ငါမဟုတ်ကြောင်းနဲ့ဖြစ်တဲ့ခန္ဓာကိုယ်ကြီးရှိမှုပြမှုကိုမြင်လိုက်တော့ငါမဟုတ်တဲ့တက်ကြရည်ကြီးလည်းပြုတ်ပါတယ်ဖြစ်ပြီးပြသွားတာမြင်ပြင်းနဲ့ခိုင်ငယ်တယ်ဆိုတဲ့သစ္စာလေးကြီးပေါ့ပြုတ်ပါတယ်ဖြစ်ပြီးပြသွားရင်နောက်ဖြစ်ကြရတယ်သူအရင်ဖြစ်တဲ့ကစားထိုးထားခဲ့တယ်ဆိုတာလည်းမသိကြဘူးလားသိပါပါဘုရားထုတ်သွားတဲ့တရ
تبوكا أيدي لبيت عليه كونيوكا شامبي فارا ليه ونيكا وسام ليه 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 ကနေကြောင်ဝေနာရဲ့ဒီဝေနာဖြစ်ချက်ကိုတွေ့အောင်သူပါဆိုတဲ့ဆရာဓမ္မကိုဒိဋ္ဌိသဘေးနဲ့နမယနေကံကံကြောမှာဆိုလို့ဆိုတဲ့လေးကမှတ်ပါဘောပါကောင်းပြီတဲ့ဒါဖြင့်ဝိဇ္ဇာရိရှိလို့ရှင်းပြန်ဝိဇ္ဇာရိရှိလို့လည်းဓမ္မကိုလေးလေးစကားလည်းမှတ်လိုက်ပါတက္ကရာရိရှိလည်းမရဘူး ဘဂရာရေကြီးကြီးလားမရဘူးလို့သိကြမှတ်လိုက်တော့ဒါတွေကိုလည်းဖြစ်ပြမြင်တဲ့ပုဂ္ဂိုလ်များသုံးမျိုးသုံးရှင်ပါတယ်ဖြစ်ပြမြင်တဲ့ပုဂ္ဂိုလ်များဟောဒါကြောင့်ဘုရားရှင်ကိုယ်တော်များကြီးကလည်းအနိစ္စဝရသင်္ကာရဥပ္ပါဒဝေယသမိနောဟောဖြစ်ပြရေးကြီးတဲ့ကွာပြောတာဥပ္ပါဒနဲ့ဝေယအနံရေးကြီးတဲ့ကွာ ဥပ္ပိသေတ္တဝံမြေဥဒ္ဒံဒီဖြစ်ပြီးချုပ်ကြရဲ့ကမင်းတို့မြင်ဖို့အတော်ရေးကြည့်တယ်။ဈေးတံတို့ဖြစ်ပြီးချုပ်ဖြစ်ပြီးချုပ်တဲ့ကြရဲ့ဥပါဒမောဆုံးသွားခြင်းဒီသူခေါ်နေတာ။ဩဒီဖြစ်တဲ့ဆုံးအောင်ရှင်းနိုင်ရင်ပါတယ်။နိဗ္ဗာန်ပဲဆိုတာကိုလေဓမ္မဥပ္ပါဒိတို့ကြီးများလည်းဟောပြပြန်တော့ဒကာဓမ္မတို့ဖြစ်ပြမြင်ရဲ့ကဒိဋ္ဌိရှင်တို့ဖြစ်တဲ့ဆုံ
ဘာလဲဒီကနေရလာတာဖြစ်တဲ့ခြင်းမဆုံးဘူးအဲဆုံးသွားတဲ့အခါဒိဋ္ဌိခွာပြီးလားမို့ဖြစ်တဲ့ဆုံးနဲ့နိဗ္ဗာန်ကိုမြင်ရတယ်ဒိဋ္ဌိမခွာသေးလို့ရှိရင်ဖြစ်တဲ့ဆုံးနဲ့နိဗ္ဗာန်မြင်ရပါဘူးအဲဒါကြောင့်လေဒိဋ္ဌိရှိမရဘူးဆိုတာလေသိကြရပါဘုရားဘုရားနှစ်ခုသုံးခုရှိတော့ ဘုရားသုံးခုရှိတော်ပြီကတော့မှလေးနံပါတ်ကမေးပြန်တယ်တဲ့အဲ့ဒီအာယူကယူရှိတဲ့မိစ္ဆာရိတိယူရှိတဲ့ပုဂ္ဂိုလ်တွေဒီကားလို့ဆိုလို့ရှိရင်တဲ့သူပတိများကရောက်နိုင်ရလားအာသူကြီးတော့ရောက်နိုင်ပါလေကွာဘောကြဘာကြောင့်လဲဆိုတော့ငါလုံးငါရနေတော့ဒိဋ္ဌိနဲ့ပဲသူကြီးတော့ရောက်သေးတာ ဘောပါကြအဲဒါကြောင့်ဒီလေးချက်ကိုလည်းမမေ့ပဲနဲ့မှတ်သားပြီးဒီကလာဒါတော့မှကိုယ်အလုပ်မှာရေတင်းတင်းလုပ်ရပြီရှိရင်ပြင်းတဲ့ရေတင်းစွာလုပ်လို့ရှိရင်ပြင်ကိစ္စအမြန်ပြီးတော့ဒါကြောင့်ဒီတရားပွဲမှာသက်လေသာကလုံတော့ပြပြီးဒီကလာဘုန်းကြီးတို့ဓမ္မတွေအားအော်လုပ်ရင်ရတာပဲကိုဆိုတာကိုဖြင့် ဆုံးပြည့်ချက်ချပါဆိုတာခြေပိုင်းမှာတိုက်တွန်းတယ်လောက်ရင်ရ
ရတာပဲဆိုတဲ့ဥစ္စာအပြင်တရားကျွတ်တန်းရမရှိနေမှန်ပါဘူးလူသိလားရှိလို့မလို့ပါဘူးအဲဒါဖြင့်တရားဓမ္မတို့ဒီလောကအင်းဥပဒနာလုံလောကတော့မဲလို့ဆိုလို့ချင်းဘယ်ကျုံးမှာလောရပါတော့မှုမဲတဲ့ခါကျတော့ဥပဒနာလုံဆိုတာတရားဓမ္မတို့ ဘယ်လိုပါလဲမတော်မှုမဲတဲ့ခါကျတော့မှကံနဲ့အကျိုးပေးပြန်နေတာပဲဥပဒနာလောက်ပါကံနဲ့အကျိုးပေးပြန်နေတာတဲ့ဓမ္မကနော်ကံနဲ့အကျိုးပေးပြန်ဒါကြိုးချိန်မှကြိုက်ပါဘုရားတကယ်တော့မကြိုက်ကြည့်ရမဟောရကအကုသို့ကံဟောရကအပင်လေးပါရှုပြီးကြိုက်မကြိုက်ရဲ့ ဒဂရမကံရဲ့အကျိုးပေးဖြတ်တာကိုကြိုက်မကြိုက်မကြိုက်ရင်ခဏကြာရင်လို့ပေါ့ဒါပဲရှိတာပဲဒါပြန်ဥပဒနာလို့ဆိုတာယနေ့ဒဂရတလုံးသူတို့လည်းပြောတယ်လို့အမေကစမ်းပါဥပဒနာလို့လို့တော့ကံရဲ့အကျိုးပေးပါကံရဲ့အကျိုးပေးပြဒါပြန်ဒဂရမကလည်းကံကခေးကြပဲတော့မြန်မာအကျိုးပေးပါမှာ ဒဂရမလေးပြောလို့ရတဲ့ကံပြုတ်။အော်မသိရှာတော့ဒဂရမလေးသူ့လိုကျင်တာကာမျိုးမျိုးရှိနေတာသူကမသိဘူး။သူ့လိုကျင်တာကဘာတော်မှမဲတဲ့ခါကျတော့ဒဂရမကအဖြူကံကဘယ်တော့မှအဖြူကျိုးပေးပါမလဲ။ဒါသူမျောတယ်။အဲ့တော့သူ့မှဒီအဖြူကံကအဖြူကျိုးပေးတာကသူမျောနေတယ်သူ့မှာကံကကုန်ပြုတ်တော်ရှိ။ဒဂရမလည်းမရှိတာဘူး။ ရမလည်းမရှိတာဘူး။အဖြူကံကအဖြူကျိုးပေးတော့အမေကြီးရောတဲ့ကံကအမေအဖြူကျိုးပေးတာကိုသူကဘာမျောတာလဲ။အဖြူကံကအဖြူကျိုးပေးညောနေတော့ဘယ်တော့မှရှိတော့ဥစ္စာရတနာကြက်ပါမလို့ဘယ်တော့သာရောမီကောင်မိကောင်ဆွေကောင်တင်တာကောင်များတွေ့ရပါမလဲလို့ဆိုတာအဖြူကံမျောတယ်။သဘောကျ?ကျပါဘူး။အဲ့ဒီလိုပုဂ္ဂိုလ်ကတဲ့ အဲမင်းကံကဒီကံကိုဖြတ်မှမင်းတွေကလည်းဆိုလို့ရှိရင်ဒုက္ခကသိဉ္ဉင်းနဲ့နိဗ္ဗာန်ရောက်မှာရှင်ကြိုက်နေမှာမကြိုက်နိုင်နေရှင်ဒီကံကြက်တယ်လည်းမကြိုက်ဘူးရှင်ဟိုကံလည်းသူဖြတ်တာမှဘယ်နည်းနဲ့မှသူမလုပ်ဘူးဟိုကံကပြန်ဆက်ယူပြန်မှာရှင်ညာဒါဖြင့်ကံမှုလေးဒီကံကမှတို့အမေကံကဖြတ်မှနိဗ္ဗာန်ရောက်မှာအဖြူကံလဲ သူကြိုးကိုယ်လုပ်ကြရတဲ့အများကြီးကိုဗျာအမဲကြီးရောတဲ့ကံလဲရပ်မှာပဲရမယ်ဆိုတာသိကြပါလားမျက်မှောက်လေးရှင်းမြင်တဲ့ဓမ္မတော့အဖြူကံတော့ပြန်ဆက်တာကြိုက်တယ်အမဲကံတော့ဆက်တာမကြိုက်ဘူးဆိုရင်လည်းကံကမြင်ကြီးမြင်တယ်ကမလိုက်ပါဘူးမလိုက်ပါဘူးသဘောကျမဲကံကလည်းငါဆက်မှာပဲဒီဖြတ်တာမှမလုပ်သေးအဖြူကံကလည်း ဆက်ပါပဲအမဲကြီးရဲ့ကံဒါဖြင့်ခင်ဗျားတို့ကွက်ကြရင်ကြဲ့ရင်လည်းမင်းကဘုံညာမရဘူးကွက်ကြကြဲ့ရင်နဲ့ဒါကြောင့်ကျောင်းသူကြီးအမဲကံနဲ့ဆက်ပါပဲကျောင်းကံနဲ့အမဲကြီးကံတော့ဒါအတိတ်ဘဝလာတာတွေဆိုတာနော်ဒီဘဝကျောင်းသမားကောင်းနဲ့တွေ့လို့ဝတ္တကုသိုလ်ကံတွေကိုဆိုတာဟုတ်ပါ ဘောပါဘာသာဒါဖြင့်ဒကာဓမ္မတို့ကံပြတ်ဆိုတာဒီတင်နှက်ထိုက်သလားမတင်နှက်ထိုက်ဘူးလားဆိုတာခရီးကကွင်းတင်နှက်ထိုက်ကံပြတ်ကံပြတ်မှမဲ့ညာကွာဘောကြဒကာဓမ္မတို့ဗါတဲ့ကံပြတ်မှမဲ့ညာကွာလို့ဟောကြတာကံများဖြတ်သွားရင်ခေရကြည့်လေမြာ ဒါကြိုးကကြီးရင်သေးမင်းမင်းနဲ့ကံပြသွားလို့ချင်းချင်းခင်ဗျားတို့ဒီကလည်းသိကြရမဟုတ်တာသိထားတာဘူးသူကအကျိုးပေးတယ်မှန်ပါပါဘုရားအကျိုးလဲဝင်လာတော့ပုဂ္ဂံဖြတ်သွားတယ်မှန်ပါပါဒါတော့ခင်ဗျားတို့ကသဘောကျနေတာကိုမှန်ပါပါအဖြူကံနဲ့အမယုံနဲ့မကြိုက်ကြိုက်ပါဘူးသဘောကျအဖြူကံအဖြူကျိုးပေးနေ အဖြူကံကအဖြူကျိုးပေးတော့လည်းနားအတူကြီးဆိုပြန်ကြတယ်သစ္စာနဲ့ပြန်လဲလိုက်ဘာသစ္စာ
ကျိုးပြီးနဲ့ဆက်ပဲရှိတာကိုကဲမဲ့လူမဲ့လူဒီလူတော့ဒါဦးမဲ့ညာမတပါးချက်ပေးမဲ့လူမရှိဘူးဆိုရင်စွတ်တော်ကြီးကံကျိုးပြီးကံကျိုးပြီးနဲ့ဆက်တယ်ဘာကြလဲခဲတာသိကြသိကြတော့ရပညာပြပါလိမ့်မယ်။ ကံကုန်မှာဘုရုံချုပ်ကြုံဆိုတော့ကိလေသာကအရှိ။ကိလေသာပြီးတော့ကံ။ကံပြီးတော့အကျိုး။သဘောပါ။ကိလေသာပြီးတော့ကံ။ကံပြီးတော့အကျိုး။ဒါကြောင့်ကိလေသာကိုကံမဟုတ်ဘူးပါကော။မလာဘူးလား။ဒါဖြင့်ကိလေသာဖြင့်ကံပြတ်ပါ။ကိလေသာဖြင့်အဲတော့ဝိပဿနာလုပ်ဆိုတာဒီကံပြတ်ဆိုတာဟုတ်တာပဲ။ ကံရှင်တခင်ကိုဖြတ်တယ်ဆိုရင်ဟုတ်ပါဘူး။ကံရှင်တခင်ကိုဖြတ်တယ်ဆိုလဲတကောင်မှန်တယ်။မှန်ပါဘူး။သဘောကျ။သစ္စာနေရာကြတော့ဟိုးတဲ့ဓမ္မကသမုဒိယသစ္စာဖြတ်မှာ။ကံနေရာကြတော့ဘုရားရှင်ပြောမကြီးကံပြတ်မှာလို့ခေါ်။မှန်ပါဘူး။အတူတူပဲ။သဘောကျ။ကိလေသာပြတ်ရင်ကံပြတ်တာပဲဆိုတာသိကြဘူးလား။ဟောမေးတာဖြင့် ဓမ္မတို့ကံရအလုပ်ဆိုတာဒီဥပဒနာအလုံးသဘောပါကြ။ဟုတ်ပြီဒါဖြင့်ပြောကြစို့အလုပ်ပြကြစို့ဆိုတော့မနေ့ကစိတ်သက်ကပြ။ဒီနေ့ရောဝေငါသက်ကပဲကြိုက်တဲ့ပုဂ္ဂိုလ်များရှိကြ။ဒါတော့မနေ့ကကြားလာတာစိတ်ဖြင့်ငါအစွမ်းများတဲ့ပုဂ္ဂိုလ်စိတ်ကိုရှိပါ။ငါအစွမ်းများတဲ့ပုဂ္ဂိုလ် ဒိဋ္ဌိရှိကငါ့ကောင်ငါအစွမ်းများတဲ့ပုဂ္ဂိုလ်ပါတယ်။အဲဒီကပြောခဲ့တဲ့73ရှိ။ဘောပါ။မိနစ်တော့ဒီကဓမ္မလေးခွင့်များကသူ့ရဲ့နဲ့သူလေရောလားဖေးရတော့ဒါသူ့ရဲ့လူကျင်ရခြင်းများတဲ့ပုဂ္ဂိုလ်ကြတော့ဘူးဝေဒနာရှိပါတယ်။လူကျင်ရခြင်းများတဲ့ပုဂ္ဂိုလ်ကြတော့ဝေဒနာ။ဒိဋ္ဌိများတဲ့ပုဂ္ဂိုလ်မှာ သနာများတဲ့ပုဂ္ဂိုလ်မှာဝေနာရှိဓမ္မရမနော်အနာနယ်ဆင်းဆင်းအောင်ပေးလို့ရှင်ရှင်ပြောရေးမချက်ဘူးဆိုတဲ့ရှင်းပုံရင်းလို့ဒီမှာလည်းမဉဏ်ကိုဉာဏ်ရဖို့ရေးဟာသေအောင်ပေးရပါတယ်ဆိုတာကိုလည်းသိချာမှတ်ပါဒိဋ္ဌိများတဲ့ပုဂ္ဂိုလ်သိချာပါတယ်စိတ်ကြံဥပဒနာရှိသနာများတဲ့ပုဂ္ဂိုလ် အေးဒါကြောင့်ဒီနေ့ဝေဒနာဘက်ကသင်ပေးမယ်။ဓမ္မတော်ဒီနေ့ဝေဒနာဘက်ကသင်နေမယ်အဲ့ဒါကြက်ကြက်သလိုချပါ။ခင်ဗျားတို့ခန္ဓာကိုယ်ထဲမှာတခါတလေချမ်းသာတာရှိနော်။အင်းချမ်းသာတဲ့အခါဒုက္ခဝေဒနာဆင်းရဲတာကဒုက္ခဝေဒနာ။အင်းချမ်းသာဆင်းရဲလွတ်နေတာက လက်စားကဥပ္ပခာနော်။ကောင်းပြီဒါကဒုက္ခဒုက္ခဥပ္ပခာရှင်းပြဒုက္ခဒုက္ခဥပ္ပခာဒုက္ခရှိတဲ့နေရာအကွက်မကြရန်လို့ရှိရင်လေဒကာကြီးမားတယ်နော်။အဲ့ဒါကြောင့်ဒကာဓမ္မတို့မျက်လုံးတွေကဘာပဲပေါ်ပေါ်ဥပ္ပခာမှာနားတွေကဘာကြားလို့ပေါ်ပေါ်နှာခေါင်းတွေကဘာပဲနန်းနန်း ဘာပဲမဟုတ်ဘက်ကသဘောကျလေယာဘုရားသွားသွားဥပ္ပခာလေယာဘုရားပေါ်တဲ့ဝေဒနာဥပ္ပိစိတ်ဥပ္ပိဥပ္ပခာမှန်လားကိုယ်ပေါ်မှာတော့ဖြင့်ဒကာဓမ္မတို့တခါကလေးကြတယ်ချမ်းသာဒုက္ခဝေဒနာပေါ်ပါတယ်ဘုလုံးမှာပေါ်ရမ်းနေရပေါ်ဒါပေါ်ရရင်ဆက်ရတယ်နော်တခါကလေးဒီလိုလုံးမှန်လဲ အာကောရှာလည်းမရှိအောင်နာရမယ့်ပါလေ။ဘုံဘုံမှာတက်ောက်တယ်။အဲတော့မနေ့ကပြောသလိုပဲပြင်ရတယ်တကယ်ဆောက်ရအောင်မှတ်လိုက်။သဘောကျ။ဥပ္ပခာလေးဒုက္ခဒုက္ခ။ဘယ်နှခုရှိသွား။တောက်ခုရှိသွားပြီလို့တရားဓမ္မတွေမှတ်လိုက်သမ်း။ဝန်းလိုက်ကြလာတော့ဝေးရွှေလေးရလို့ရှင်သောမနာသာဘုရား။ဝန်းတိုင်းတာဝန်းလိုက်တာ ဝန်းနဲ့မှာပေါ်လို့ဝန်းလာရပြောတာ။ ဒါပေကြတော့
ဝန်နဲ့ဆိုတော့ဝန်နဲ့မှာပဲသောမနာသာဖြစ်တာကိုဆိုပါတယ်။တဘောကြ။ဝန်သာတယ်ဝန်နဲ့တယ်မဆိုကြဘူး။တခါကြီးကျတော့ဝန်သာဝန်နဲ့မရှိပါဘူးဆိုတာကို။ဝန်နဲ့မှာဝန်သာဝန်နဲ့တဲ့စိတ်မရှိပါဘူးဆိုတာဥပ္ပခါပေါ်။ဒီစိတ်မပေါ်ရင်လည်းသိသွားမယ်။ဝန်သာဝန်နဲ့မရှိတဲ့စိတ်ကလေးဈာကူပါလေ။ ဒါကြေးဝန်တာရမယ့်အသက်ရှင်ဒါကြေးကြတော့ဒီမှာငွေရမှတ်တယ်အသက်ရှင်လေရှိတာဝန်နဲ့တဲ့ဝေနာကအသက်ရှင်အောင်လုပ်တယ်ဒီကြိုးကြတဲ့ဝန်တာဝန်နဲ့ကျင်းနေတာသူ့မှာဝန်တာလည်းစိတ်လည်းမရှိဝန်နဲ့ဝန်နဲ့တဲ့ဝေနာလည်းမရှိဘူးဆိုသဖြင့်ဝန်တာဝန်နဲ့ကျင်းတဲ့ဥပ္ပခဝေဒနာနဲ့အသက်ရှင်ဆိုတော့ဒါက အတွင်းကလေးကဒကာဓမ္မတွေသိတဲ့အတိုင်းသုံးရပါဘူး။ဝန်ထဲမှာပေါ်လို့အတွင်းထားလိုက်ပါလေ။ဒါပြင်ကမှာပေါ်လို့ပြင်ရတယ်၆ထားလိုက်ပါလေ။ဒကာဓမ္မကလေးကတော့ဒကာဓမ္မကိုဝန်တာတာနဲ့အသက်ရှင်နေတယ်လို့ရှိတယ်။ဝန်နဲ့နဲ့နဲ့အသက်ရှင်နေတာ။ရှိတ်ကြည့်တယ်နေနေရှင်နေတာဓမ္မကလည်းရှင်နေ။မရှိဘူးလား။ဒကာဓမ္မကလေးကတော့ဝန်တာဝန်နဲ့တဲ့သဘောနဲ့ရှင်နေတာ။ အေးရှိတယ်ဆိုတော့ဩော်ဒါဖြင့်အသက်ရှူတယ်ဆိုတော့သုံးခုနဲ့ရှူပါလားဝန်တာတဲ့စိတ်ကလည်းရှူသေးတယ်နဲ့ရှက်သေးနေတယ်ဝန်တဲ့စိတ်ကရှူသေးတယ်ခဏကငိုနေတဲ့ခါကြီးကမလာနတ်ဖြစ်ဆုံးနဲ့မမြင်ရဘူးလားမကြကြဘူးလားအဲတခါဆိုသိနေရှူနေတဲ့ခါပါတခါဆိုသိရှက်နေတဲ့ခါပါအေးဒါဒေါမနာကနဲ့တခါဒေါမနာကဝေဒနာရှူလိုက်ရတယ်လို့ ဟုတ်ပါတခါတည်းကျတော့လူမသိသူမသိရှင်နေတဲ့အခါဥပ္ပခါပါမရှိဘူးလားဒါပြန်ရှုစိတ်ဖြစ်စိတ်ကသုံးခုပေါ့ဗျာပေါ်ကျင်တာပေါ်ပြီကိုင်းတာပြန်ဝေဒနာကြီးပြင်းရဲ့ဆောက်အတွင်းရဲ့သုံးဟုတ်လားအင်းတွေသုံးထားလိုက်ပါပေါ်အောင်ပြောရနော်အဲ့ဒါလေးကိုဒကာဓမ္မကြီးပေါ်ရာကိုမဲ့ပြန်ငါးပါးနဲ့လိုက်ပါပေါ်ရာကို ไล่จ๋าโหเวทนาก็ผิดเสียไล่จ๋ากันเว้ยตบจ๊ะเวทนาก็ผิดเสียไล่จ๋าเอ้ยหลุชุชุนี่တော့เวทนาผิดเสียตัณหามลาครับทุกขเวทนาผิดเสียตัณหาครับทุกขเวทนาผิดเสียโทสะครับอุปปกเวทนาผิดเสียโมหะครับมลาบ่ได้เนี่ยธรรมะนี่ เวทนาชุดาโลภะราคะโมหะเสียตะกูเวทนาชุดาอ๋อดาဖြင့်นิพพานဆိုတာโลภะราคะโมหะเสียนี่ยောက်တာครับครับครับนิพพานဆိုတာดิโลภะราคะโมหะเสียนี่ยောက်တာครับครับครับโลภะราคะโมหะเสียนี่ยောက်တာပါပဲဆိုတဲ့ဥစ္စာတကယ်ကျွေးရှင်းတာဖြင့်ဓမ္မတို့အကျဉ်းเวทนาက အဲအများကြီးရှိတယ်လို့ဖြစ်တဲ့ဝေဒနာကအဲ့ဒါညံလေးကကျင်သက်ကမပေါ်လို့ရှင်ကျင်သက်မရှိနဲ့အတွင်းကမပေါ်လို့ရှင်ကအတွင်းမရှိနဲ့ဘာမှမရှိတဲ့အခါကြီးအင်းတဲ့သုံးခုတစ်ခုခုတော့ပေါ်ရမပေါ်ပြီလားအဲ့ဒီကဲလို့ပေါ်လို့ရှင်ဒကာဓမ္မတွေရှုပါရှုတော့ဘူးစုလိုက်တဲ့အခါကျတော့ဝေဒနာကကြောက်လိုက်တဲ့အခါကျတော့၆ခဲ၃ခဲ ต้องเห็นดีอ่ะเนาะก็มีสนึกไปสิสนึกไปสิเลยสระอเมนเด้งก็เปียถ้าเค้าเนี่ยรู้เยอะปกติเลยมัดแต่ปกติมัดถ่าบ่อันยังก็เนี่ยปกติว่าอ๋อดิรู้อยู่ออกมาโหดาไว้ตุตันน่ะพอตะโกสระมัดไปชุดน่ะบ่ชิ้นน่ะก็มีดิรู้ชิ้นไปดิจําแม้ไหนนอกซ้อมไปตะนี้จ้ะเวรณาดิ ญาณนี่ล่ะแต่ธรรมะเวรณาမျိုးมีล่ะญาณน่ะเค้าเนี่ยรู้ญาณด้วยเจอซ้ําไปสรุปสกายตวยทิศาอยู่ล่ะครับชิเปบาทิสาโอ้ญาณไว้ด้วยล่ะครับครับเพียงเวรณาอยู่สรุปแล้วชิเปชิเป็นใสอยู่สรุปชิเปอยู่กันน่ะเว้ยสรุปธรรมะนี่เสียจ้ะครับครับนี้ ဘုရားရှင်ဖြစ်တဲ့ဒုံမဲတဲ့ခါကြမှာသာရင်ဩော်ဗျာရှင်ဝေဒနာဖြစ်ဖြစ်ပါဗျာ
အကျွမ်းဝေဒနာကြီးဖြစ်ဖြစ်ပါဗျာအိန္ဒြေဝေဒနာကြီးဖြစ်ဖြစ်ပါဗျာလို့မသိပဲနေမှာဆိုလို့ကြားရတာခင်ဗျားတို့ညာတို့မှာတော့ဝေဒနာမတွေ့ပါဘူးသမှုရိယနဲ့ဝေရတွေ့ပါတယ်မှန်ပါဗျာသမှုရိယနဲ့ဝေရသမှုရိယဆိုတာဖြစ်တယ်မှန်ပါဝေရဆိုတာဖြစ်ပါဘူးအဖြစ်ဖြစ်ပဲတွေ့တာပဲတကယ်တွေ့မှန်ပါဗျာဒါတွေ့ကြဖြစ်ပါဘူးအဲ့တော့ဝိပဿနာရှိတဲ့ပုဂ္ဂိုလ်များချုံးပြီးတဲ့ကာလပြောကြမှာဘုရားရှင်ချင်းအာရုံတရားကိုယ်တော်ကဓမ္မကြီးအမှတ်ကြီးတာမှတ်လိုက်ပါတော့ဖြစ်တဲ့တွေ့ရင်ခင်ဗျားတို့ဝိပဿနာတွေ့တာဖြစ်တဲ့တွေ့ရင်ဝိပဿနာအလုံးတွေ့ပြီလို့အောင်းမိပြီ။ကောင်းပြီဒါဖြင့်ဓမ္မတို့ဖြစ်တဲ့တွေ့ဆိုညာတော့လေတဲ့ဝေဒနာကိုဒီကနေပြီးနောက်ကနေပြီးမျက်ရင်နဲ့လိုက်တဲ့အခါကျဝေဒနာတွေဖြစ်ပြီးသားပြက်ပြီးသားတွေ့တာမှန်ပါဘူးဘယ်လိုမှတ်ကြမဖြစ်ပြီးသားပြက်ပြီးသားတွေ့တာဆိုတော့ဘုန်းကြီးဓမ္မတွေမကျင်းမနိုင်မှဆိုလို့ဒီဥပမာကိုလည်းတကားအောင်ဆဲရမှန်ပါဘူးဥပမာတကားပြတဲ့အိမ်နာမှာညတကားပြတဲ့ကအိပ်ကြပြီရှင်တကောင်ကကြောက်လန့်မှုလာလာလည်းတကယ်မသိလိုက်ပါဘူး။ဒီကအဲ့နေကြပါဘူး။မနေ့ကျလာလူမနှောရင်ထသွား။လူနှောမှပဲထသွားလိုက်။ခါကြတယ်သိလိုက်ကြလား။အဲ့ဒါအဲ့ကောမိုက်ဘူးလား။မသိပါဘူး။မသွားတော့မသွားဘူးလား။မသွားဘူး။ဒါဖြင့်ရှင်းလဲဖြစ်တယ်၊ပြဲလဲဖြစ်တယ်။ဟုတ်ဘူးလား။ဒါကြောင့်မနေ့တကယ်သိတဲ့ကထားကြည့်လိုက်တဲ့ခါကြတော့ဟောအစင်အင်းညာအဲ့ဒီသွားဘူး။မသွားဘူး။ဒါလို့ဆိုကြအဲ့ဒီသွားပြီဆိုတာတော့ဖြင့်တကယ်တည်းတွေ့လိုက်တဲ့အချိန်မှာပဲအဲ့ဒီသွားပြီဆိုတာဒီစကားနှလုံးမှာမသုံးပါနဲ့ဆိုလို့အဲ့ဒီသွားကလို့ဆိုတာတော့ဒါဖြင့်ဖြစ်ဖြစ်ပြက်သွားကလို့ဆိုတာနဲ့ကောအဲ့ဒီမှာနာနာချင်းရှိတော့ရှိတာကလည်းမဲ့ကင်ကနာအရှိကံကတွေကလည်းနာဆိုလို့ဖြင့်အော်ဖြစ်ပြီးပြက်သွားလေရဲ့လို့သိရင်ပြီးလားဒီပြည့်ပြည့်သွားလေရဲ့လို့သိရပြီးတာပါပဲဆိုတော့သဘောကျဟောမိလေးဆုံးပြီဆက်ကနေကိုရှိတယ်ငင်းနဲ့ဒီမြင်မျိုးကိုမလို့ခြင်းဒီမြင်မျိုးဘာဖြစ်လို့ဇာဘုန်းကြီးကမလို့ခြင်းဆိုတော့ဖရာကမကြိုက်ကြလဲလို့နေတဲ့ခါကျတော့နှခုပြိုင်တယ်နာမ်ဆိုတာနှခုပဲတော့မပြိုင်ကောင်းလို့မှတ်လိုက်တခုသောစိတ်နဲ့သက်ရှင်နေတယ်နောက်တစ်ခုသောစိတ်နဲ့သိရှင်နေတော့အရင်တစ်ခုသောစိတ်ကရှားတွေ့ပြီ။မှန်ပါဗျာ။သို့တော့မပြည့်ဘူးလားပြည့်သလား။မပြည့်ဘူးလားပြည့်သလား။ပြည့်ပါဗျာ။အဲအရင်စိတ်ကပြည့်ပြည့်ပဲပြည့်ပြီးပြတ်သွားလေရဲ့သိလို့ရှိရင်ဒါဥပဒနာညာဆိုင်ပြီ။ရှင်းမလား။နာနာနဲ့သိတာသဘောကျ။ဒါစိတ်ကလေးမှတ်ပြီ။မှန်ပါဗျာ။ဘုရားကတော့ငုံမထားကြည့်နုပိစ္ဆပံကိုတဲ့ရလားဗျာနှစ်ခုပိစ္ဆပံကိုတဲ့ရလားဆိုတော့တဲ့တယ်ပဲဖြစ်ဘယ်နှယောက်တဲ့တယ်လို့ဖြေရကတော့မေးတဲ့ခါကြရမှာရရမှာဒကာရမတို့သဘာဝတရားမှဝင်မောင်းပါဘုရားဝင်တယ်ဝင်ပါဘုရားအဲသဘာဝတရားနဲ့သူပိစ္ဆုတ်သွားတာနဲ့ပိစ္ဆုတ်သွားပြီးသိတာနဲ့ဂျာတယ်ဘာမှမပါဘူးဝင်ပါဘုရားအသိနဲ့ကိုက်မလဲဘုရားအဲကဲတော့အသိနဲ့ကိုက်နေလို့ရှိရင်ဖြင့်ဘုန်းကြီးတရားဓမ္မတွေကိလေသာရှမ်းချောက်ပါဘုရား။ဒီသုပ္ပံတဲ့တာပါပဲ။သဘောပါကြ။ဘာတဲ့ပါလဲ။ဘုရား။အဲ့ဒါအိမ်မှန်စမ်းကြည့်ပါတရားဓမ္မတွေ။စမ်းကြည့်လိုက်လို့ရှိရင်အသက်တရားနေရတာနဲ့ဒီတစ်ချက်တွေ့တာနဲ့ဒါကမြတ်သေးတယ်လို့ဘုရားဟောလိုက်။ဒါဖြင့်ဒီလောက်ဟာတရားဓမ္မတို့လုပ်ပြအောင်လုပ်ရမယ်အလုပ်ဆိုတာကိုသိကြပါလား။ဘုရား။လုပ်ပြအောင်လုပ်ပြအောင်လုပ်ရမယ်လို့မှန်ပါဘူး။ဘာကြောင့်လုပ်ပြအောင်လုပ်ရမယ်လို့လို့မျိုးဖို့လူသုံးလုံးနေတဲ့ခါကျတော့ဒကာရမတွေဒီဝေဒနာပစ္စယသုံးဆံနေ။မှန်ပါဘူး။ဟောသူမရှိလို့ကျင်ဘယ်လိုလိုက်လဲ။မှန်ပါဘူး။ကန္နာပစ္စယဥပါဒနာပစ္စယဓမ္မဘဝပစ္စယ။မှန်ပါဘူး။အဲဒကာရမတို့နှစ်ဘဝဆက်မှန်ပါဘူး။နဘဝဆက်တယ်ဆိုတော့တရားဓမ္မတွေမေးပြီးမှဆိုတော့ဝေဒနာကိုမရှိဘူးဒီဝေဒနာလေးတစ်ခုမှန်ပါဗျာ
မဒုက္ခဖြစ်ဖြစ်ဒုက္ခဖြစ်ဖြစ်ဥပ္ပခါဖြစ်ဖြစ်ဒကာရမတွေမရှိမိတော့ဘူးတဲ့သူထုံးစံတိုင်ပြိစ္ဆာသမုပ္ပခဝေဒနာဖြစ်เสียသနာဖြစ်เสียဥပါဒနာဖြစ်เสียဟောတာဖြစ်ဥပ္ပံဘုရားဒီလေးကဖြစ်ဥပ္ပံဝါဖြစ်เสียဟောတာအနာကဘုရားဩဝေဒနာမရှိလိုက်တာတို့မှဖြင့်ဘဝနှစ်ခုဆက်သွားတယ်သင်ဆက်ရမှာဝေဒနာမရှိလိုက်တာပါတယ်မသေးခင်ကဆက်ဖို့ရွယ်ထားတဲ့နေ့ပဲပါမသေးခင်ကဆက်ဖို့ရွယ်ထားတဲ့အိဗယ်ပါနေတာဟာခင်ဗျားတို့အပြောလားအမြင်လားကဲဒါအပြင်သဘောပေါ်အမြင်နဲ့ခင်ဗျားတို့ခန္ဓာဖြစ်စဉ်ဟာလည်းကြိုက်ပါရဲ့ယူဝေနာကိုမရှိမိတဲ့အခါကျတော့စားကောင်းတယ်ဆိုတော့ဝေဒနာမရဘူးလားစားကောင်းရင်ကြိုက်တယ်ကြိုက်လို့ရှိရင်လည်းကျတော့စောစောလမ်းမှသူကြိုက်တယ်အနောက်ကစားရအောင်အထုတ်မယ်မလားဘူးလားအဲ့တော့ဒနာဥပါဒံကံနေမလားဘူးလားအဲကံလာတော့သေပြီးဈာမနဲ့ကမ္မဘောဖြစ်เสียအဲ့တော့ဒကာဓမ္မတွေကသံဃာကြောက်ပါတယ်လေဆိုရဲအကျုပ်ကနောက်ကလေးတွေကြည့်ရမှာနော်ဒီသာရိယာမှာသိကြောက်တာပဲဒီသာရိယာမှာသိကြောက်တာပဲသူဖြင့်အခုအိုရာကိုပဲလန့်လာပါပြီဒါပြိတိနေပြီလို့ဟောရတာလန့်တာလန့်နေတာသူကအလန့်ပြောင်းကြောင်းအလုပ်ကိုတော့မလုပ်ဘူးလန့်တာလန့်နေတာလန့်ပြောင်းကြောင်းအလုပ်ကိုတော့သဘောကျအဲ့တော့ဟိုဒကာဓမ္မကြီးအနာဂါရှိသိမသိရပုဂ္ဂိုလ်တွေနဲ့တူးနေမှန်ပါဗျာအနာသာရှိသိမသိရပုဂ္ဂိုလ်တွေနဲ့တူးပြီးဒီကရနေတဲ့ဆိုတော့ဒကာရမတွေယနေ့သိသိပါမှန်ပါဗျာဒါဖြင့်ဝေဒနာပေါ်တိုင်းပေါ်တိုင်းပါလို့ပြန်ဖြစ်တဲ့ဒီကနေရှုလိုက်ရှေ့ကဝေဒနာနောက်ကရှုရမဲ့ဒီလိုရှုလိုက်တဲ့အခါကျတော့ဝေဒနာနောက်ကတဏှာလာပြီမှန်ပါဗျာဥပါဒံကံလေးဒါဖြင့်ဒီဘဝမှာဒကာဓမ္မတို့ဒီဘဝမှာပေါ်နေကြတရားတွေပေါ်ရသေးရဲ့ဒီဘဝပေါ်နေကြတရားမှမပေါ်လို့ရှင်ဖြင့်နောက်ဘဝပေါ်စရာအကြောင်းဒီဘဝပေါ်နေကြတရားကငါဥပါဒံကံမှမပေါ်ပဲအဲ့ဒါဘယ်သူပါလိမ့်မလို့လို့သေချာမေးတော့မှာဩမက်ဖြတ်တာပဲဒနာဥပါဒံကံပြုရလိုက်ပါဘုရား။ဟောဒါဖြင့်မဲ့ဒီတခါကျွေးဘယ်တရားမျိုးလုံးဆိုတော့ဒနာဥပါဒံကံဖြတ်တယ်။ဘုရား။ရှင်းမလား။ရှင်းပါဘူး။တို့တို့ပြောကြတော့ကံဖြတ်တယ်။ဘုရား။ရှင်းတို့တို့ပြောကြတော့ဘယ်နဲ့ပြောကြ။ဘုရား။ဒီကံဖြတ်လိုက်တော့ဒီဇာတိဒုက္ခမလို့ဘူး။ဒုက္ခ။ဒီဇာတိဒီတရားဓမ္မတော့အပေစာတိ။ဘုရား။ဒါဖြင့်တခါကျွေးဒီကံဖြတ်လိုက်တော့ကျိတ်နေကြ။ဘုရား။နတ်သာတိလို့ဆိုကြတော့ကြည့်ရမှာပဲဒုက္ခဖြစ်တာပဲယမသာတိလို့ဆိုကြတော့ဘာဖြစ်လဲအဲ့ဒါကြောင့်သစ္စာသိတဲ့ပုဂ္ဂိုလ်မှကံပြတ်ချက်မှန်ပါဘူးသစ္စာသိတဲ့ပုဂ္ဂိုလ်မှသစ္စာမသိတဲ့ပုဂ္ဂိုလ်ကံပြောင်းတယ်သစ္စာမသိတဲ့ပုဂ္ဂိုလ်ကံမျိုးမျိုးဘူးလားညော်တယ်ညော်တယ်ခင်ဗျားတို့ဒီပြန်ဘာမှသွားပြီးကလာကြက်ခံပြင်းနဲ့ကိုအကြောင်းမြင်ရတဲ့ကဘယ်လည်းအရင်လေးမေးမှဆင်ပါရဲ့ကြကြဘယ်လည်းအရင်လေးမေးမှဆင်ပါရဲ့ဟုတ်ပါတယ်ဟာနင်သူ့ပြေးလို့ပါဘောလားဆိုတော့ကံညော်တပည့်ကြအင်းကံညော်တယ်မညော်တယ်ဆိုတာအရင်ကြီးခင်ဗျားတို့အလွဲတော်ကငါဖြင့်ရေးကြည့်ကံပြောပြီဘုရားကလည်းဒီကံပါလေခင်ဗျားတို့ကလည်းဩဘုရားခင်ကိုမကြီးကကံပြောကိုကြိုက်တယ်ခင်ဗျားတို့ကလည်းကံပြောတယ်ဆိုတော့ကျောချင်းကဖြစ်ဘယ်နဲ့ဖြစ်ကျောချင်းကဖြစ်နေနေကျန်းဆိုင်ဖြစ်သေးရဲ့ဘယ်သူနဲ့ကျောချင်းကတာဩဘုရားကအင်းဘုရားကရှိပဲလေခင်ဗျားတို့ကနောက်ပဲသဘောကျဘုရားရှိပဲလေဘုရားကနိဗ္ဗာန်ပဲလေခင်ဗျားတို့ကငြိယပဲလေရင်းပြီလားအဲဒါတော့
ကံညောတဲ့ပုဂ္ဂိုလ်များဒါလို့ဆိုးဝါးနေပါတယ်ဆိုတာဖြင့်သေချာမှတ်ပါတယ်ကံညောတဲ့ပုဂ္ဂိုလ်များပြီဒီတဲ့အရသဘောနဲ့တော့ဖြင့်ဟာရောက်ကတရားကျွေးတို့ကအပိဋ္ဌိံသေးတယ်နော်ငါဘုရင်တော်လည်းဟာတော့မင်းစုံစမ်းလိုက်ပါမယ်နင်တို့ရင်ဖြစ်တဲ့ငေါငေါကြီးပဲအမှန်တရားကျွေးရတယ်အဲ့ဒီရင်ကောင်းနေဘုရင်တော်လေဒီကတော်တော်လေးကဒီညာတော်တယ်ဟဲ့ငါတို့ကံရှင်နေလေးသိရအောင်ဟုတ်လားဘယ်တော့ယူပြီးမှလဲဆိုတာအဲ့ဒီသွားလိုက်ပါဦးလားယနေ့စိတ်ပြေသွားတာလားတကယ်ရင်ဝင်ကြီးနဲ့သွားတာလားဟာလူကြီးလူကောင်တွေကတွန်းတာဟူရဒီနေ့ကတော့တွန်းလိုက်တဲ့အခါကျတော့ဘုရင်ကလည်းရံတောင်တောင်ဒီကခတ်ချာချာနဲ့ဘဝပြည့်တွေ့လိုက်တဲ့အခါကျတော့ဟိုပုဂ္ဂိုလ်မှာဒီခါလဲကာမဝါဒိဋ္ဌိသွားပြီ။မဖြစ်ဘူးလား။အဲ့တော့ငယ်ရေဘယ်ဒါဖြင့်ဒီလိုလုပ်ကြတယ်။ငါလွတ်ကြလို့ပြန်ကြဟောလိုက်ငါလွတ်ကြလို့နော်။ငါလွတ်တဲ့အခါကျတော့ကံဆက်တာ။တရားကဘော။တရားကံဆက်ရ။ဘယ်ရင်ကျဘာလုပ်ကြလဲ။ကြွားပါလေ။လေနေလားဘုရားကပါကြိုက်တယ်အဲနဲ့ကံဆက်ပြလိုက်အိုးနဲ့ဥစ္စာနဲ့သဘင်လေးနဲ့နင်းသေးတယ်လက်သေးလေးနဲ့ယာယီကြည့်ပြီးမြုပ်လာတာအသက်ရှည်သွားလိမ့်မယ်ဘုရားမြုပ်တဲ့ကံကြီးကမရှည်ရင်းနဲ့ပြောတော့ရှိသေးတယ်ဒါကြတဲ့တရားဓမ္မတို့အမှန်တဆိုးသွားတဲ့မိစ္ဆာတွေကြည့်ကျဲတော့တိတ်တော့ခင်များတို့ကကြားတော့တော့ဝင်သွားမဆိုးဝဘူးလားဒါကြဖြင့်ဓမ္မရယနေ့ကံပြတရားသည်အမှန်တရားရှင်းသွားပြီ။ဟောဝေဒနာရှုလိုက်တော့ယတနာဥပါဒံကံဒီပဲနဲ့နေကြ။ဝေဒနာရှုလိုက်တော့အရာကလည်းခေါ်ချက်ဒုက္ခဝေဒနာမရှုဘင်းနဲ့တဏှာသိမ့်မယ်လို့ငါဖျားဖယ်တော့မှမဟုတ်ဘူး။ဒီတဏှာမသိဘင်းနဲ့ဆက်ပြီးပြောတယ်ဒုက္ခကံကြင်းင်းနဲ့နိဗ္ဗာန်ရောက်နိုင်မယ်လို့ငါပဲတော့မှမဟုတ်ဘူး။မချက်ရှိပါဘူး။ဒုက္ခဝေဒနာမရှိဘဲနဲ့ဒကာဓမ္မကသနာသိရင်မယ်လို့ငါပြောမဟုတ်ဘူး။သနာမသိဘဲနဲ့နိဗ္ဗာန်ရောက်နိုင်မယ်လို့လည်းငါပြောမဟုတ်ဘူး။မချက်သဘောပါ။ဒါကတော့ဒုက္ခဝေဒနာမရှိဘဲနဲ့ဒေါသဒေါကသိနိုင်မယ်လို့လည်းသောကသောကမသိမ့်မဲနဲ့နိဗ္ဗာန်ရောက်နိုင်မယ်လို့ဝေဒနာမဘလို့ရေးကြည့်အောင်ခေါ်တာဥပ္ပဒါဝေဒနာမရှိဘဲနဲ့မောဟသိမ့်နေတယ်လို့ငါပြောမဟုတ်ဘူးဒီမောဟမသိမ့်မဲနဲ့နေဒုက္ခကသိမ့်ခြင်းနဲ့နိဗ္ဗာန်ရောက်နိုင်မယ်လို့လည်းငါပြောမဟုတ်ဘူးဆိုတော့ဒကာဓမ္မတွေဝေဒနာသုံးပါးလေးရှိရမယ်ဆိုတဲ့အဓိပ္ပာယ်ဖြင့်ဒကာကျွေးရှင်းပါဝိညာဉ်သုံးပါးဘာလို့ပါလဲ။လက်ရှိရမယ်ဆိုတော့လက်ရှိရမယ်ဆိုတော့ဒကာဓမ္မတွေကဟောကိုယ်သက်လက်ဒီသက်လက်ဒီလိုများရှိနေချက်တွေးဒီလိုလက်ရမှာမဟုတ်ဘူးဒကာဓမ္မတွေနော်ဝိညာဉ်ကသူ့ပေါ်ခြင်းဟပေါ်လာတာကိုယ်ကဉာဏ်နဲ့တည့်ပြအောင်ကျက်ပါဝိညာဉ်ကပေါ်ခြင်းဟပေါ်ခြင်းနိုင်ပေါ်လာသူ့ပေါ်ခြင်းဟပေါ်မှာပဲအဲ့ဒါကိုယ်ကဉာဏ်နဲ့တည့်ရဝိညာဉ်ကလည်းနဲ့ပေါ်ရကိုယ်ကမလိုက်နိုင်လို့ပြဲနေတယ်ဒီလိုလည်းမလုပ်ပါနဲ့ရှင်းမလားဝိညာဉ်ကသူ့ပေါ်စင်တာပေါ်နေခါဒီဒုက္ခကြီးချက်ပေါ်ရင်ပေါ်တယ်ဒုက္ခကြီးရောဥပ္ပခာကြီးရောအဲသူ့ပေါ်စင်တာပေါ်ပါလေတဲ့ပေါ်ပင်ပေါ်ပင်များတော့လေခင်ဗျားတို့ပေါ်ရနဲ့ညာနဲ့မခွဲရင်ပြီးတာပေါ်ရနဲ့ညာနဲ့ရှင်းပြီနော်ဒါဖြင့်သာသက်ချတော့မှာဖဏ္ဏကပြောခဲ့တယ်ဒုက္ခဝေဒနာမရှိဘဲနဲ့ဒနာသေးရင်လည်းငါပြန်မဟုတ်ဘူး။ဒနာမသေးဘဲနဲ့နိဗ္ဗာန်ရောက်ရင်ပဲလို့လေ။ရှင်းပြီ။ဒုက္ခဝေဒနာမရှိဘဲနဲ့လည်းဒေါသဒေါကသေးရင်ပဲလို့။ဒေါသဒေါကမသေးဘဲနဲ့နိဗ္ဗာန်ရောက်ရင်ပဲလို့။ကဲမဟုတ်ဘူးယူပြီလား။ဥပ္ပခာဝေဒနာမရှိဘဲနဲ့မောဟသေးရင်ပဲလို့။ဒီမောဟမှမသေးဘဲနဲ့ဒုက္ခကသေးခြင်းနဲ့နိဗ္ဗာန်ကိုရောက်နိုင်မယ်လို့ငါပြောမဟုတ်ဘူးဆိုတော့ဒီကကျွေးတန်းကုန်ဒါပြန်ဝေဒနာလဲသူ့နေရာနဲ့သူရေးကြည့်တော့မကြည့်ရ
ဘုရား။အဲဒါဖြင့်ဒီဝေဒနာကြီးရဲ့ဘယ်လိုရှိအောင်မအောင်တရားဆိုတော့ပရမတော်ဖြင့်ဒကာဓမ္မတော်ဝေဒနာပဲတွေ့ရင်တွေ့မယ်နောက်တော့ခင်ဗျားတို့ရင်းပြက်လာရင်ဖြစ်ဖြစ်တွေ့ပါလိမ့်မယ်။သဘောကျ။ရင်းပြက်လာတဲ့အခါဖြစ်ဖြစ်တွေ့နိုင်မယ်ဆိုတာသိကြပါလား။အဲဖြစ်ဖြစ်တွေ့လို့ရှိရင်ပြင်းမုန်းနဲ့ညာကိုယ်ကသူလိုက်လာတယ်။လိုက်လာလို့နောက်ဆုံးမိတ်တင်လေးကြတော့ဝေဒနာကိုရှာမတွေ့တော့ဘူးဆိုတော့ခန္ဓာကိုယ်ကြီးကဘာခန္ဓာလဲဝေဒနာခန္ဓာဝေဒနာခန္ဓာဝေဒနာကုန်သွားတော့ဒီခန္ဓာရှိဦးမှာအဲဝေဒနာဆုံးနေကြမလိုက်လို့ရှင်းရှင်းဘုန်းကြီးတို့ဓမ္မတွေဝေဒနာဆုံးမှာနိဗ္ဗာန်ဝေဒနာဆုံးမှာဝေဒနာတကယ်တော့ဝေဒနာခန္ဓာရှိဘူးဒါလေးဆုံးသွားပါလေဆိုရဲကကြွပါခေါ်မယ်ခန္ဓာပါမှာဆုံးလို့သဘောကျဒါကြောင့်ဝေဒနာနံခယောဘိက္ခုဒိဋ္ဌာတောပြိဋ္ဌိတောဝေဒနာနံဝေဒနာတောခယံကိုအောင်ရှုနိုင်တဲ့ပုဂ္ဂိုလ်ဒီဒိဋ္ဌာတောနောက်ကဒနာမရှိသည်ရှိမဲ့ဝင်လိုက်တော့ဒနာရှိရဲ့ပြိဋ္ဌိတောတဲ့ခန္ဓာပင်ရှင်ညာတော်လေကိရိတာသေဖို့လို့မှတ်လိုက်ခန္ဓာပင်ရှင်ညာတော်လေဒါဖြင့်ဒကာဓမ္မဝေဒနာအချမ်းသာတက်နေသေးအလုံးကြီးမှသိတယ်နော်ဒကာတိကြရရားတယ်ဆိုရင်ပါဝေဒနာကောင်းပြီစကောင်းလိုက်တာဆိုတော့ဒီတိုင်းကောင်းတာလည်းမပါဘူးဆိုးတာလည်းမပါပဲနဲ့ဒီတိုင်းနေတဲ့အခါကျတော့ရှူဆိုင်နေလိုက်ဘုရားကဝေဒနာဖြစ်နေတော့ရှူရမရှိတဲ့အခါပါသေးရဲ့အဲဒါကြောင့်ဝါဘုံ900ဘုရားသခင်ကိုရမကြီးမေတော်ခမီးတော်ဖြစ်ခဲ့တဲ့နကုလပိတာကြီးဘုရားကဟောတဲ့ကဒကာကြီးတဲ့သတ္တဝါတယောက်မှာဝေဒနာကင်းတယ်ဆိုတော့လူမိုင်းသတ္တဝါတယောက်မှာဝေဒနာကင်းတယ်လို့ကိုယ့်ကိုယ်ကိုယူထားရင်ရကျေရှင်းသတ္တဝါတယောက်ပြောပါတဲ့ဝေဒနာကင်းပါလေသူစိတ်ကျခြင်းနေလို့ရှင်းပြန်ပါလေလူမိုက်မသိတဲ့ပုဂ္ဂိုလ်မဟုတ်ဘူးဘယ်သူမှဝေဒနာမကင်းဘူးရှင်းမလားဝေဒနာကိုကင်းနေပါဘူးရှင်းမလားဝေဒနာကိုကင်းလို့ရှင်းနေပါဘူးဆိုတာသိကြပါလားဒါဖြင့်ဒကာဓမ္မကဝေဒနာကိုဝင်လိုက်ရတယ်ဘယ်လိုပါလဲဝေဒနာကိုဟောရတယ်မတရားဓမ္မတော့ပရမတော့ဖြစ်ပြဲတောကြကြတော့ဖြစ်ပြဲဝေဒနာတွေမုံတောကြကြတော့ဖြစ်ပြဲဒီဖြစ်ပြဲဝေဒနာတွေဟာဩဝေဒနာဆိုတာဒီကားလို့ရှင်ဒုက္ခသစ္စာသတ္တဝါဘူးကြီးမှာဖြင့်အသေးပတ်နေတာဝေဒနာကြီးမှာသတ္တဝါသတ္တဘယ်လိုပါလဲဒီကားကျမသာပုံဘူးရဲ့မေးတော့ဒီကားကျတော့ပါဇက်ကဘယ်နဲ့မေးသာဝေနာသီလဘုရားဘယ်မဲမသတ်ရင်မဲတဲ့ခါကြလေဖြစ်စေမသတ်အိမ်ကြီးချင်းမဲတဲ့ခါဖြစ်စေလူရှိခြင်းဘယ်မဲဖြစ်ပါလဲဩဒါဖြင့်ဒကာဓမ္မခင်ဗျားတို့ဤခန္ဓာကိုယ်ထဲမှာသူသတ္တမရှိဝေဒနာပါပါလေဝေဒနာသူသတ္တမဆိုတာသိကြရကျွန်းတရားကြဝေဒနာပါသာသီဝမ်းပါငွားကျင်တယ်တက်ပြီးသေးသွားတဲ့ပုဂ္ဂိုလ်ရှိသေးတယ်ဒုက္ခဝေဒနာသတ်ချင်ဝမ်းပါရနဲ့ပဲတခါလေဥမာမဲ့တရားတရားကိုယ်ဆံမှမကင်ဘူးတဲ့ပုဂ္ဂိုလ်ကတောင်းကိုတော့သင်္ကိုတော့မရတယ်ရှင်တရားကျွေးလေးဝမ်းပါသွားတာနဲ့ပဲတက်တယ်တက်ပြီးပြန်ဆက်လို့ရတယ်မရတဲ့ပုဂ္ဂိုလ်ကြလို့ရှင်ဘာဝေဒနာသတ်ပါဒါကြရည်ကြတော့တို့ဒကာဓမ္မတို့သူကစိတ်သိမ့်ကြီးတယ်။ယောက်ျားနဲ့ယံဖြစ်တယ်ဆိုတက်တာကစောနေတာရှိသေးတယ်။မရှိဘူးလားရှိ။အဲ့ဒါကြတို့ကရှင်မဆိုးဆိုးမှမရအောင်မတက်သွားတဲ့ပုံစံတွေကြတော့ဘာဝေဒနာသတ်လိုက်ပါလဲ။ဘောမနာသဝေဒနာသတ်လိုက်တယ်ဆိုတာသဘောကျ။ရှင်းနေ။ဒါကြောင့်ဘောမနာသဝေဒနာများရှိကြတယ်။အဲသတ်လိုက်မနောသရိကသတ်လိုက်မဒိဋ္ဌာသူတို့ကအမြင်ခင်ဗျားတို့သာနာမှာဒဝေဒနာပိဒဝေဒနာသတ်မဲ့ဝေဒနာတွေကသူသတ်မဲ့ငါသတ်မဲ့နဲ့ရှုပ်နေ
။တခါတလေကျတော့မျိုးလုံးနဲ့ပါဝေနာပေါ်ကြ။ငါဥပကဝေနာနဲ့ဟိုကအသစ်ပင်ကြီးကိုပဲအင်းဘလူးကြီးတင်ပြီးဒီကလာလမ်းပြီးသေသွားတာရှိပြီ။အဲ့ဒါကျတော့ဘာဝေနာသတ်လိုက်။အင်းခင်ဗျားတို့မျိုးလုံးသိမ့်မပွင့်နဲ့။မတော်ရဥပကဝေနာကနေပြီးမြင်သတ်ရမယ်ဆိုပြီးဥပဒါဝေဒနာကနေဒီသတ်လို့ဒကာဓမ္မကသုတ်တံပို့ရတာတကယ်ကြီးဒကာရေတော်အဓိပ္ပာယ်ပို့တဲ့အခါလန့်သေးတာလေဟောလာရင်လန့်သေးတာလေဆိုတော့ဘာဝေဒနာသတ်လိုက်နားလည်းကြားလို့ပဲခါပါဦးတော့လန့်သေးတယ်ဆိုတော့ဘာဥပဒါဝေဒနာဆိုတာသဘောကျမြင်သွားမလို့သေးတယ်ဆိုတာတော့လေရောမဟုတ်ပါဘူးကဝိညာဉ်ကြောင့်သဘောကျဒါရဲ့ခရရဲ့ခန္ဓာကိုယ်ထဲမှာသုဒ္ဓသမပဲနှစ်ယောက်ရှိသုဒ္ဓသမ3ယောက်သမဒီမာလာတယောက်တည်းသတ်တာနဲ့သိရမှာဒါကြောင့်ဘုရားကဝေဒနာကုံရှုပဲဓမ္မအသေးလက်တဲ့နိဗ္ဗာန်ရောက်မှာဝေဒနာရှိနေတဲ့ကာလပတ်လုံးတနည်းနေတော့ဖြင့်ခင်ဗျားတို့သူနဲ့ပဲဝิญဉ်ချုပ်ရလိမ့်မယ်ဆိုတာအောက်မိတ်ဒါကြဲကိုယ်ကိုယ်လည်းသံကြည့်ဦးရဝေနာပဲနေစီအဲခမရကုသိုလ်ပြည်လာစောင့်ရှောက်နေလားသတ်မလို့လားသတ်ပါပါဒါကြဲရင်းပြီသိပြီပါဒါကြဲဒီကြားရတဲ့ဝေနာကသတ်မှလည်းဆိုရင်အစာကြည့်စင်းနဲ့တောင်းမှာသတ်ပါပါဒါကဥပ္ပဒဝေနာတောင်းမှာရသဘောကျဝန္တာလန်းတယ်ဆိုလို့ရှိရင်လည်းဒကာရမတို့6လံဒီကလေးတွေမင်းတို့ဥမိလာတဲ့သိကြလို့ငွေကျွန်တော်တင်တယ်ဒီ6လံပေးရမတန်ကောင်းလာဝိညာသတ္တံသေကုန်သဘောကျတခါတည်းဥပ္ပဒဝိညာနဲ့ဟိုသွားဒီသွားသွားနဲ့လက်နဲ့ပြန်တတ်တယ်ဆိုတာလေဥပ္ပဒဝိညာသတ်မှသူပြောနေရှင်းမလားဒါရင်ဒီတရားပေါ်တဲ့ဝိညာကျင်းတဲ့ပုဂ္ဂိုလ်ပါကြအင်းဒါတဲကြာကြမှာမဟုတ်ပါဘူးသူသာကမတယောက်တယောက်မှာပဲမြောက်ကြည့်ကြည့်ကိုစီကိုငါပဲမဟုတ်လားဘောကြအဲ့ဒါလူပြည့်စီကောင်းလဲငါတို့လိုက်ခဲ့ဦးမယ်ဝေဒနာကောင်းပါသူသားရကြတယ်လက်ပြည့်စီကောင်းညာတော့ငါတို့လိုက်ခဲ့ဦးမယ်ဆိုတော့ခင်ဗျားတို့ကဒီသေးကိုအားမရလို့ဟိုးကုန်သွားပြီကြတာမသာလောင်းပြရင်သေးသလားဆိုတော့မေးရတော့မေးရင်မလားမေးတယ်ဒါကကျော်သဘောပါအဲ့ကြောင့်ဘုရားဓမ္မလည်းယနေ့ဝေဒနာသည်အမှန်တရားရေးကြည့်တဲ့ရှင်ကြီးကိုလည်းပြောပြပါဝေဒနာသတ်လို့ပဲတသံတရားလုံးသိဖို့ဝင်ခဲ့ရတယ်လည်းမဆုံးခဲ့ပါဘူးဒီဝေဒနာနဲ့ပြန်အဖို့မလုပ်ခဲနဲ့ဝေဒနာကိုဖြစ်ဖြစ်ဝေဒနာဖြစ်ဖြစ်မောင်းဝေဒနာဖြစ်တဲ့ကိုသုံးအောင်ဖြင့်ဒကာရမတွေလိုက်မှဝေဒနာနံသယောဘကုနေကြတော့ပြိဋိဘူးတော့ဆိုတဲ့စားဝေဒနာဆုံးမှတဏှာဆုံးပြီးနိဗ္ဗာန်ရောက်ပါဝေဒနာမဆုံးမဲနဲ့တဏှာရောမဆုံးရင်နိဗ္ဗာန်ရောက်ကြမြင်လေ။အဲကြောင့်ယနေ့တရားမှာဖြင့်ဒကာရမတို့ဝေဒနာသုံးခုသိရှုသဘောပါကြ။ဒါရင်နိုင်သိပြီးတော့ရတယ်။